အားလုံးပဲမင်္ဂလာပါရှင်။ကျွန်မက Hinted Diary Page မှာဖြစ်ပါရဲ့ရှင်။ကျွန်မဒီနေ့မျှဝေပေးချင်တာကတော့အချင်းဘယ်လိုဖြော်မလဲပေါ့နော်။အချင်းဆိုတော့မကြီးချင်လေးပေါ့နော်။အကေနဲ့ပဲတွဲစားမလား။ hot pot နဲ့ပဲတွဲစားမလား။ဘယ်လိုပဲတွဲစားအစင်ပြေစေမဲ့မကြီးလေးကိုကျွန်မဖြောပြပေးမှာဖြစ်ပါရဲ့။ကဲဆက်လက်ကြည့်ချူလိုက်ရအောင်နော်။မိကမကြီးတိကလေးတွေပုပ္ပဆူလာတဲ့အထိစပြီးတည်ပါမယ်နော်ငယ်ဒီစိတ်နဲ့ဒီကျမတို့ပေါ့နော်အနီရောင်လေးကိုကျမကတော့သုံးထားပါတယ်အဲ့အနီရောင်လေးကပုံဆက်ပါတယ်ပြီးတော့ကလော်ဒီလေးတစ်ထောင်နဲ့စက်သွန်ဖြူလေးနှစ်မွာကိုကျမသုံးထားပါတယ်အရင်ဦးဆုံးကျမတို့ဘာလို့မလဲဆိုတော့လှော်ပါမယ်ဘာလို့လှော်တာလဲဆိုရင်ကျမတို့စားတဲ့အခါမှာတာရှည်ထားခံဖို့ရန်နဲ့နောက်တစ်ခုကကျတော့ကျမတို့ဘလောက်ပဲဆက်စားဖိုက်မနာပါဘူးရှင်လုံးဝအာမခံပါတယ်ဒီအချင်းကိုစားလို့ဖိုက်လုံးဝမနာပါဘူးငယ်ဒီချောင်ဖြစ်ပေါ်လာမဲ့ဘာမှမရှိပါဘူးရှင်အစိုးကျိုးတွေဘာမှမရှိပါဘူးเนาะအဲ့တော့စိတ်ရှည်ရှည်လေးနာနာလေးလှော်ပေးဖို့ပြောချင်ပါတယ်မြုပ်တီးလေးတွေလှော်လုပ်ပြီးတော့ပြီဆိုရင်ကျမတို့ခဏလေးထားပြီးရင်ထောင်းပါမယ်နော်ကျမကတော့ငရုတ်စုံထဲမှာနည်းနည်းချင်းစီထည့်ထောင်းပါတယ်ရှင်ဘာလို့နည်းနည်းချင်းစီထည့်ထောင်းတာလဲဆိုရင်ကြီးညက်အောင်ပါတချို့ကျိတ်ဆက်နဲ့လေးကျိတ်လို့ရပါတယ်နော်ဒါပေမဲ့ကျမဒီဟာလေးကကြတော့ကျမအင်းချက်ရင်တန်းတန်းနဲ့လှုပ်ထင်ရဖြစ်တဲ့အတွက်ကြောင့်ကျမကတော့ထောင်းလက်စားနဲ့ပဲထောင်းလိုက်ပါမယ်ညညက်ကလေးထောင်းလိုက်ပါမယ်နော်အရသာအတွက်မိကတော့အချိုမောရေစားရေတကြားလေးရေထည့်ပါမယ်ရှင်။ဟိုကြိုက်တဲ့လိုမျိုးထည့်လို့ရပါတယ်။မိတို့အိမ်ကတော့အချိုမုံစားတဲ့အတွက်ကြောင့်အချိုမုံလို့ကိုသုံးဖြစ်ပါတယ်။တချို့ကျတော့အချိုမုံမစားဘူးဆိုရင်တကြားလေးနဲ့လည်းလုပ်လို့ရပါတယ်ရှင်။ဒီလောက်နေထားဆိုရင်တော့တော်တော်ညက်တဲ့အနေထားဖြစ်သွားပြီပေါ့နော်။အစောကကြိုထားတယ်မကြီးသေးလေးတွေကိုကျမတို့စစ်ထုတ်ပါမယ်နော်စကားလေးနဲ့စစ်ပါရှင်ဘာဖြစ်လို့စကားလေးနဲ့စစ်ပါလဲဆိုရင်ထဲမှာတဲတွေပါလာတဲ့အခါကျရင်စကားလေးထဲမှာပါဝါတက်လို့ပါရှင်ဒီထဲကိုမပြောင်းဝင်ပါဘူးနော်အဲ့တချို့ဆိုရင်တော့မကြီးသေးလေးကိုတစ်ခါတည်းပြောတစ်ခါတည်းအစိမပါတဲ့မကြီးသေးကိုသုံးမယ်ဆိုရင်တော့တစ်ခါတည်းဒီအဆင့်ကိုလုံးစရာမလိုဘူးပေါ့နော်အစိမပါတဲ့မကြီးသေးကိုသုံးတဲ့လူတွေတော့ဒီအဆင့်လုံးစရာမလိုပါဘူးအစိပါတဲ့မကြီးသီးကိုသုံးတဲ့အတွက်ကြောင့်ဒီအစင်လေးလောက်ရတာပါเนาะတချို့ကျတော့နိုင်ငံသားမှာဆိုရင် ready to wear made တွေမှာအစီလုံးကမပါပါဘူးအဲ့အတွက်ကြောင့်ကျမတို့ဖယ်လို့ရပါတယ်ကြီးသီးလေးတွေကိုကိုစိတ်ရှည်လက်ရှိစကားလေးနဲ့စစ်ပြီးတော့အပေါ်မှာဖိပေးပါအခုကြလာတာလေးကိုကျမတို့ကစုံလေးနဲ့ခတ်ထုတ်ပြီးတော့စောတာဟာကျမတို့စစ်ထားတဲ့မကြီးရည်လေးတွေကိုတော်တော်ထည့်လို့ရပါတယ်เนาะအဲ့လိုစင်လေးဖြည်းဖြည်းချင်းလုပ်ပေးပါเนาะမေစကားလေးပြောတာနည်းနည်းလေးလောသွားရင်တင်းကြီးခံပြီးကြပါတော့မေစကားသိမပြီးလို့ပါရှင်မေစကားပြောတာလေးမှားသွားရင်လည်းတောင်းပန်ပါတယ်နော်အဲ့ကလေးချစ်တဲ့စိတ်လေးနဲ့ကြည်ပေးကြပါရှင်မကြီးရည်လေးရသွားပြီဆိုရင်အစောကထောင်းထားတဲ့ဟာလေးကိုကျမတို့မကြီးရည်လေးထည့်ပြီးတော့တခါတည်းဖြောပါမယ်ရှင်ဖြောင်းရင်းနဲ့စိတ်ရှည်ရှည်လေးမှွေပေးပါပြီးသွားတဲ့ခါကျရင်အရသာလေးကိုမြည်စမ်းကြည့်ပါရှင်အစောကတော့ကျမအချိုမုံလို့တခြားတို့ထည့်ထားပါတယ်ဒါပေမဲ့အရသာလေးကလူနေသေးတယ်ဆိုရင်ကျမတို့ထပ်ထည့်လို့ရပါတယ်ကျမကတော့အငံလေးလူနေတဲ့အတွက်ကြောင့်စားလေးထည့်ထည့်ပါရရှင်ပြီးတော့အချိုမုံနဲ့တခြားလေးနည်းနည်းထည့်လိုက်ပါတယ်ပြီးတော့လိုအပ်တဲ့လိုမျိုးလေးထည့်ပြီးပြင်လိုက်ပါတယ်အပြာကြီးလေးလည်းနည်းနည်းလေးထည့်လို့ရပါတယ်ရှင်ကျမတော့နည်းနည်းလေးအမွှေးလေးပါအမွှေးနဲ့လေးလည်းပါအောင်ပေါ့နော်အပြာကြီးလေးကိုနည်းနည်းလေးထည့်ထားပါတယ်ဘာလို့လဲဆိုတော့မေသုံးမှာတော့ပစုံထန်းအပြာကြီးပေါ့နော်ဒါကတော့တခြားပါမေကတော့ဒီနေ့အရသာရှိတဲ့အခြေလေးဖြော်နေကိုပြောပြလိုက်ပါတယ်ရှင်တဲလီတို့ဘက်ကဘာနဲ့စားမလဲဆိုတော့ရွေးထည့်ဖို့အသင့်ပဲလိုက်ရင်ပေါ်နဲ့ပဲစားမလားငါးလေးနဲ့ပဲတွဲစားမလားဒါမှမဟုတ်ဘူးဆိုရင်အကယ်လေးနဲ့ပဲတွဲစားမလားဘာနဲ့ပဲစားအရန်ကိုလိုက်ဖက်ပါတယ်ရေခဲစစ်တာထဲမှာဘူးလေးနဲ့တေချာထည့်ထားမယ်ဆိုရင်တလားလောက်ထိထားခံပါတယ်ရှင်မေလည်းဒီတိုင်းပဲစားပါတယ်နော်အားလုံးကိုကျေးဇူးတင်ပါတယ်ရှင်